Grace ရဲ့ channel လေးကိုပြန်လည်ကြိုဆိုပါရစေပေါ့နော်ဒီနေ့မှာတော့ Grace US နိုင်ငံမှာပေါ့နော် office အလုပ်ကလေးရဲ့နေ့လေးကိုတရားပြည့်သက်တွေကိုခေါ်သွားပြမှာဖြစ်ပါတယ်အခုကတော့9နာရီ20လောက်ထွက်တယ်ပေါ့နော်ပုံမှန်ဆို Grace 9နာရီ7မိနစ်လောက်မှထွက်တယ်အဲဆိုရင်တော့လမ်းမှာမိနစ်50လောက်ပေါ့နော်အချိန်ရတာပေါ့ဒီခါလေးကြားလို့ရှိရင်လမ်းမှာကားတိုက်မှုတွေပိုင်းဖြစ်တယ်ဆိုရင်ပို့ပြီးတော့လမ်းပိတ်တယ်ပုံမှန်ဆိုမိနစ်50ထားပြီးတယ်ဒီနေ့ကတော့မနေ့ကလေတကယ်ကကြည့်တော့အိမ်မအိမ်နိုင် Grace အလောက်ကကြပြန်တော့ဟိုဘက်ကမြို့ကြီးမှာပေါ့နော်ဆိုတော့ Grace မြို့ကနေပြီးတော့အဲ့ဒီကိုသွားဖို့ကဒီတရားကြီးကူးရတယ်ခဏနေဆိုင်ကိုယ်ပြပြီးမယ်နော် Okay Grace ပြောတဲ့ပင်လယ်ရတာပါပင်လယ်ဆိုတော့ဒါကကြတော့မြစ်လေးပေါ့နော်မြစ်နဲ့ပို့တူတယ်လို့လေတမ်းပင်လေးဘယ်ရောညာအောင်ပေါ့နော်တို့မျိုးစီပြီးတော့မြို့လေးအရန်လှတယ်ပေါ့ဒါပါတော့တတိယလဲဆိုတော့ Grace တစ်ခေါက်မြန်မာပြည်ကိုလေအလေလာတော့ရန်ကုန်မြို့မှာပေါ့နော်ဘယ်လမ်းလဲမသိဘူးအဲ့ဒီမှာလေအဲ့လိုမျိုးအပင်လေးတွေနဲ့ပေါ့နော်တို့စီထားအရန်လေးအေးချမ်းတယ်မနက်အစောပိုင်းသွားလို့ရှိရင်တခုကောင်းတာပေါ့နော်အခုကားချက်တာကားကတော့ပုံမှန်ချက်နေတာမနဲ့ဘလောက်ပဲစောစောကားကတော့ပုံမှန်ချက်နေတာဘာလို့ဆိုတော့အလုတ်ကဒီမှာမြို့နဲ့တစ်မြို့အဲ့လိုမျိုးကူဖို့อ่ะတရားက3ခုလောက်ပဲရှိရဆိုတော့လေလူကတော့အများကြီးပြည့်တယ်ဒီမှာကအကြောင်းအသေးလေးတွေများတယ်ဆိုအကြောင်းအသေးလေးတွေအရှိရလမ်းကိုကအလုတ်သွားရဲဆိုပုံမှန်ပေါ့နော်ဖြတ်နေကြလေမနဲ့အစောပိုင်း9နာရီ30မတိုင်ခင်ဆိုလို့ရှိရင်ကိုကဒီပုံမှန် speed နဲ့သွားလို့ရတယ်9နာရီခွဲနောက်ပိုင်းဆိုလို့ရှိရင်တော့ကျောင်းအရှိဖြတ်မယ်ဆိုလို့ရှိရင်သူတို့ speed limit ကလေ15ကနေ20ထိပဲပေးတယ်ကြည့်အဲ့မှာမီးမိတ်တုံနဲ့တွေ့ရလားဒီမှာဆိုလို့ရှိရင်တော့15 speed ထက်မကျော်ရအောင်တော့ဒီမှာကားတွေအကုန်လုံးအစောနာက35နဲ့လာတယ်ဆိုရင်ဒီမှာ15အမြန်ချော့ရတာပေါ့နော်ပြီးရင်အရင်လက်မဝေးဘူးသလားဒီမှာကြည့်အစောနာပဲ short အခုဒါပြီးသွားပြီအရှိမလေးနောက်ထပ်4ခု5ခုလောက်ကျန်သေးတယ်ကိုယ့်ရဲ့မြန်မာပြည်မှာပေါ့နော်အများဆုံးအပေါ်ဆုံးတရက်ပင်လေ US တနိုင်ငံလုံးမှာလေအပင်ပြိုးနိုင်တဲ့ state မြို့ပေါ့နော်အရန်ရှာschool ဆုံး15ကျုံမြန်ပြီဒီမှာ15နေဝပြန်ပြီအဲ့ဒီတရက်ပင်လေကိုမြန်မာပြည်ရောက်တော့ဆိုလေအရန်တရေကြတာရင်တော့ state က Texas မှာနေရလေ Texas မှာတရက်ပင်အမလီစိုက်ဖို့နေတာအပင်တောင်မပေါက်လာဘူးဒီလောက်အသေးလေးအောင်မထွက်နိုင်ကိုကပဲပြိုးလို့မတော်တာလားဗာလဲတော့မသိဘူးမပေါက်နိုင်ဘူးနော်အခုမြန်မာပြည်လဲရောက်ရောလေဘာအိမ်ရှိမှာဆိုတရက်ပင်အကြီးပဲတရက်တီးတာလဲအကြီးတွေပဲတရေယူပြီးတော့ US ကိုယူလာချင်တာတဲ့လားအခု Grace ရောက်နေတဲ့ Florida ဆိုရင်ဒီရာတရအတီးလေးရာတည်းမကြည့်အရှိမှာမတွေ့ရမလားမသိဘူး Graceဒီအဲ့ဒါတရက်ပင်တွေ့လိုက်လားမသိဘူးကားမှာ traffic ကပြန်သွားနေပြီဆိုမတည့်ပင်အရန်ခူးချင်တာတလားအရန်ခူးချင်တာ Grace မြန်မာပြည်တစ်ခေါက်ရောက်တော့လေသွားလေတော့ပေါ့နော်တရက်ပင်ဆိုလို့ရှိရင်အကြီးတွေပဲလေဟိုကအတိုင်နဲ့အဲ့လိုခူးချတာပေါ့နော်အရန်တရက်တီခူးရတဲ့အရာတာလောက်ကောင်းတာတရက်တီခူးရတဲ့အရာတာပဲရှိတယ်ဒီဥစ္စာကြတော့လေအဲ့လိုမျိုးအမြင့်နေမဟုတ်သူတို့ကအပင်ဘယ်လိုလဲခဏဖြတ်တယ်ထင်တယ်ဆိုတော့အပုလေးတွေတလားကိုတရက်စာလောက်ပဲရှိအဲ့ဒီကအပုလေးတွေမှာလေအသီးတွေတီးတာလေအမလေးအရန်မတရက်တရက်ကြိုက်တဲ့သူနော်အခုရာဒီမှာလေအရန်ခံစားရတယ်ဘာလို့ဆိုတော့အိမ်ရှိရလေအိမ်ရှင်နေတရက်ပေတရက်တီးလေအမလေးအကြီးတွေပဲအခုဆိုတော်တော်ကြီးနေပြီရှောင်းထားတာဘေးက channel လည်းရှိတယ်ဘေးကဘယ်ညာပေါ့နော်သူတို့မှလည်းရှိရဒါပေမဲ့သူတို့စာအတိမတိဘူးဒါပေမဲ့အဲ့ဒီအိမ် channel ကိုနည်းနည်းကြော်သွားပြီဆိုလို့အိုးတရက်ပင်နေလေအဲ့ပူလေးကိုထပ်ပူတယ်ပူတဲ့ဥစ္စာအတိအရန်တီးတာစဉ်းစားရတော့မှတရေယူတယ်ရုပ်သိနေတော့စားချင် anyway အလောက်ကအခုက traffic ကဟဲ3မိနစ်နောက်ကြာပုံမှန် Grace နောက်မကြပါဘူးလို့ဒီနေ့မှတက်လာမနေ့ကတရေကားကြီးကြည့်ပြီးတော့ရောက်ပါပြီ Grace ရဲ့ director လည်းအခုပဲသူရောက်တယ်ရောက်ပြီဒီနေ့ဝေးလိုက်တာတရားမှမရှိဘူးအလုံးမစားခင်ပါနော် coffee တောက်လို့ရနားလာတဲ့နေရာပဲပြန်သွားမယ်Good morning. Get how are you? Wow, Grace. Email ပေးရမှာပေါ့နော်။ကုမ္ပဏီတစ်ခုလုံးပို့ဖို့အတွက်အဲ့ဒီမရေးခင် email ကြည့်မယ်။ Good holiday, Gracie. Oh yeah. I get lots of rest. Do you do anything?
မင်းစားချိန်ရကြတော့7နာရီခွဲကနေတော့တနာရီထိဒီနေ့က Grace appointment သွားရမယ်ပေါ့နော်အကြတော့အလုပ်နည်းနည်းစောစောဆင်းမယ်အဲဒါကြောင့်မို့ကိုစပွဲမှာပဲပေါ့နော် This is favorite songလေးနာရီအခုက appointment သွားမှာပေါ့နော်ပြန်ခံပြီးမှပဲ CFO ကလေဟို spreadsheet လုပ်ခိုင်းတာနဲ့ I'm like I cannot get this done အားမအရင်ပူတာပဲ Okay အင်ကိုကညနေပိုင်းဆိုလေအရင် traffic များတာဆိုတော့အခုကပြန်ခံနေလေလောက်တော့ Grace ကမပေးနိုင်ဘူးလေ appointment ကလည်းအရေးကြီးရယ်ဆိုတော့ဒါငါဒီနေ့တော့မပေးနိုင်ဘူးเนาะ I can give it to you မနေ့ပြန်မနေ့ဆိုရင်တော့အပေးတက်ပေးတာနဲ့နစ်စီပို့လာပေးမယ်ပေါ့။ညအလုပ်သိမ့်မများတော့ဘူးဆိုပြီးတော့ Grace ကဗီဒီယိုရိုက်တာ။မနေ့အစောပိုင်းကတော့ပါသေးတယ်ဒါမဲ့လေ lunch အချိန်နဲ့ပြီးတော့လေအလုပ်တွေတစ်ခုပြီးတစ်ခုလေ Oh my goodness ကိုကောင်းတဲ့ခန္ဓာကိုယ်တော်မှလေကွဲသွားတယ်လို့ခက်။ Oh လမ်းမပြီဒီဘက်မှာဒီဗီဒီယိုကတော့ Grace ရဲ့ပထမဆုံးအချိန်ပေါ့နော် work blog လေးလုပ်တာဖြစ်ပါတယ်အားလုံးလည်းပေါ့နော် hopefully you find it a little bit interesting Grace ရဲ့အလုပ်ကဒီစင်းကိုင်ဆိုတော့များအဖြစ်က just you know computer ရှိမှာပဲပေါ့နော်ကဲဒါဆိုရင်တော့ဗီဒီယိုလေးကတော့ဒီမှာပဲအဆုံးသတ်လိုက်တော့မယ်ပေါ့နော်နောက်ဗီဒီယိုမှာပြန်တွေ့ကြမယ် bye bye